ไม่ก็ไม่เอาเดี๋ยวติลูติลูติลูไอ้สิไอ้สิไอ้สิเปียวเนี่ยเปียวบาสิวะถ้าอะไรเปียวบาสิเออเอาแชร์วันเนาะไอ้เราဖြစ်တော့23 24เนี่ยแชร์แชร์ก็ละก่อนน่ะวะละลูกโกยังเอาแต่กิจสารได้มั้ยเลยก็น่ะลูกเปียวเว้ยเลยยีซายีซาติเนี่ยไอ้หนาวี้เนี่ยแหละไม่ห่อวะเนาะลูกเปียววะเนี่ยเอาละชิชิวุ้ยๆนี่บ้ามาตีပြောလीပြောထားမရှိဘူးလားคอมเมนต์မပြောနဲ့ကိုရီးစားနဲ့ရန်ဖြစ်နေမှာဘာမှတိတ်ရှိရှိဝေးရှင်းပြလीမရှိဘူးစင်ကအဲ तू อ่ะအထင်လွဲနေမယ်ဆိုရင်တော့မှခင်စင်ကအထင်လွဲအေးအဲ့လိုထင်လဲပြီးတာပဲလေလဲပြီးသွားတာပဲဘာလို့မျိုးတည်ရဘာမှမရှင်းပြအောင်ခင်စင်ကမရှင်းပြဘာလို့ဆိုအချိန်တန်မှန်တရားတည်သွားလိမ့်မယ်ဒီစင်ကကြာအဲ့လိုမျိုးစကားတိတ်များများစမ်းပြောလို့ပဲနေဆိုတော့ဘာကိုလုံးဝကိုအကြောင်းမှမလုံးဝကိုတည်ရဆိုခင်စင်လုံးမဲ့တည်ရတူတယောက်ကကိုမကောင်းကြီးပြောနေတာကြီးကိုခင်စင်ဘလို့မှရှင်းပြဖို့အတွက်ခင်စင်ဖြစ်နိုင်ဘူးမဖြစ်နိုင်ဆိုအာခင်စင်ရှင်းပြလိမ့်မရှိဘာလည်းပြောလိမ့်မရှိဘလောက်ကြီးပဲဆဲဆဲနေခင်စင်အေးစေးပဲအေးစေးပဲဆိုသူတို့မလေးစားတာမဟုတ်ခင်စင်ရဲ့ type ကွာဟိုအင်းကအဖေကကိုထင်လွဲပြီးဖုန်းဆိုင်ဘာမှမပြောရခင်စင်ကအဲလိုထင်လဲပြီးရပဲဖုန်းချလိုက်တယ်ဘာမှထပ်ပြီးအဖေသမီးကအဲ့လိုမဟုတ်ဘူးလို့ဟုတ်တယ်လို့ပြောမှာခင်စင်ဘာမှစိတ်အညစ်ဆုံးပဲအဲ့ဒါကြောင့်ခွေးလေးတွေပိုချစ်တယ်ဆိုအဲ့ဒါပဲသူတို့တိတ်ကိုရှင်းပြကြမလို့အဲ့တိစံလေးကိုချစ်တဲ့ဆရာလေးသူတို့နဲ့ကိုယ်နဲ့ chemistry ရှင်းဒီကိစ္စပြီးသွားပြီလူတွေကအလိုမဟုတ်လက်လိုက်ရှင်းပြနေတာအဲ့ရှင်းပြလေးပိုးရှုပ်လေးပိုးရှုပ်တော့ပိုးရှင်းလေးနဲ့မပြီးနိုင်တော့လူတွေနဲ့ကိုယ်ရဲ့ဂျားရက် clash တာလေးအဲ့တော့ထင်ချင်လားအေးထင်ချင်လဲထင်လိုက်ကြတော့ဆိုပြီးတော့တခါရယ်သူတို့ပြောလို့မောရင်ရက်သွားမယ်ဒါပေမဲ့ကိုကလည်းကိုမှန်းနဲ့လမ်းကြောင်းမဲ့ကိုဆက်ပြီးနေမယ်ဆိုချိန်ကြရင်လက်ခံသွားမယ်ဒါပဲစင်ကောင်းနေမှာရှိရယ်ဟုတ်ကဲ့ပါဒါပြည့်ပြောရအောင်ကိုယ်ကဘာလို့ဆိုလား session part part လောက်တာလဲပတ်သက်ပြီးတော့ဥမာကို program ဒီမှာလာရေးတာလို့ကြိုးပွားပြောလာလို့ကြည့်ညီမကဘာဖြစ်လဲဆိုတော့လူကကိုယ်စိတ်ကမြင်တဲ့အတိုင်းကိုဘဝဖြစ်မှာပဲနိလူတရားအမဲဘောက်ကိုပဲကြည့်နေသူဘဝလည်းမရောမှာသူဘဝအဖြူဘောက်ကိုကြည့်နေဖြူကောက်ပဲမြင်မှာညီမဘောက်မှာလာအဖြူကြီးများနေအောင်မဲတဆအဲ့မဲဘောက်ပဲကွက်မြင်နေတယ်သူညီမဘာတော့ကြောင်းတော့မမြင်အောင်ဟုတ်တယ်မလားပြီးတော့ညီမကိုယ်ကလည်းအဲ့လိုမျိုး like သူများဘာပြောပြောကိုယ်စိတ်တစ်ထဲမှာကိုထဲမှာပူဝန်းနေတာကိုမထဲကိုဘာမှမဖြစ်ဘူးအဓိကကိုလိုက်ခံစားမနေဘူးညီမတို့ကဖတ်လဲမဖတ်ဘူးသူများအင်းကလာပြလဲမကြည့်ဘူးပြောရင်မိနေတူရအဲ့ဒါကြီးသူကစိတ်တူလို့ပေါင်းလို့ရတာလူတွေကဂီးမဆိုင်ဘဲနဲ့ဖြစ်နေတာမဟုတ်ဘူးကိုရဲ့ type ကကိုအကြောင်းမသိတဲ့သူတွေပြောနေမှာလိုက်ရှင်းပြမောတာပဲရှင်းပြောနေကွန်မန့်နဲ့ပြောကိုပါးလာရိုက်တောင်းဟုတ်လားပါးလာရရင်တော့ပြန်လို့မဟုတ်ဘူးကိုရေးရကိုကဘာမှဖြစ်တယ်လိုက်ဖြစ်နေရန်ဖြစ်ဘာလို့မှာလဲဟုတ်လားပင်ပန်းလဲလိုက်မဖြစ်ဟုတ်ကဲ့ပါဟုတ် social media ကဒီပေးတဲ့ပြာတော့သူခံနေရှိအောင်လိုရောပုံပုံကိုပြင်ဆင်တယ်။တိတ်တောင်ပြင်ဆင်ရင်မရှိပါဘူးဆိုတော့ခင်ဗျား like comment နဲ့ဖတ်လို့ဖတ်တာမရှိဘူး။ဖတ်လို့ဖတ်တာမရှိဘူး။ဖတ်ပြီးလဲလေခါကြောက်ရှင်ကိုမကိုလီကိုရေကူးမဆုံဘူး like လို့ပဲဆဲကြရတယ်ဆိုလို့ရှင်ဟုတ်တာပဲလေကိုလည်းပတ်ထားတာ။ကိုလည်းပတ်ထားတော့ဆဲတော့လေအဆဲရောတကယ်မအောင်အင်းကဖိနေမိတာမဆဲဘူးသူတို့ဆဲပေါ့ဆဲကြပါတော့အဲ့လိုလိုမျိုးလေးပေါ့နော်။ဆိုတော့ကိုကလည်းဟုတ်နေတော့ကိုဘာမှတိတ်ပြောလို့ပြောထားမရှိခဏရင်ရှိအောင်ကြိုးစားလာဆိုတော့ကိုရဲ့ငိုမူရင်းကိုကိုအကြံစလို့လေးမဲ့လောကဆိုလဲဒါမျိုးသမီးတွေအများကြီးအလုပ်လုပ်တာဆိုတော့ဒါလည်းတိတ်လွယ်ကူနေတဲ့ပတ်ဝန်းကျင်တခုတော့မဟုတ်ဘူးအဲ့ပတ်ဝန်းကျင်မှာကိုကလူမန်းတိရစအရွယ်ပေါ့နော်အပြုဖြစ်စအရွယ်တွေကကိုရှင်တန်ကြီးရောဒီလူတွေရဲ့တင်းပြောခြင်းနေဟိုနောက်မလာလိုခြင်းနေကိုပုတ်ချခြင်းနေခင်စင်တက်ကယိုးနေပြီပေါ့နော်ယိုးနေပြီဆိုတော့ဒါကအလုပ်အတွေ့အကြုံများများရှိသွားတဲ့မိမတယောက်အတွက်ကဒါတွေကတိတ်တော့အဓိကမဟုတ်ဘူးเนาะအခုမှလောကကြီးတွေကိုစရောက်လာမိကောင်ပေါက်ကောင်ပေါက်လေးအနေနဲ့ကတော့သူ့အတွက်အများကြီးအဖက်တွေဖြစ်နေမှာပေါ့เนาะခင်စင်တို့ကျတော့တွေ့ကြုံနဲ့အတွေ့အကြုံနဲ့ဖြတ်သန်းလာတဲ့ဘဝအတွေ့အကြုံကဒါတွေကို automatic ဇင်တို့ကခံနိုင်ရှိပြီးသားဖြစ်သွားတယ်ဆိုတော့ဘဝကပြီးရဲ့အတွေ့အကြုံပေါ့เนาะကျေးဇူးပါဟုတ်ကဲ့ပါအဲ့ဒါမိနေပြောပြဆိုအောင်နောက်ဖက်ကျတော့လူတွေကပြောလို့ဆိုလို့ရှိရင်ကောင်းကွက်တဲ့စာတွေဒီမကောင်းကွက်ဒီချွေးရချက်တစ်ခုကို emphasize လုပ်ပြီးတော့ဟောပြောတတ်ကြတဲ့အလေးရှိတယ်အဲ့လိုမျိုးပေါ့ကိုယ့်ရဲ့မှားရင်းနဲ့ဒီအမှားတစ်ခုကလည်းဒီခါတခါလို့ထောက်ကြပြီးပြောခံရတဲ့ခါမျိုးမှာကိုကိုကဘာလို့ကြော်လာလဲစိတ်နဲ့ညီမဘာဖြစ်ပါသူတို့ပြောဘာဖြစ်သူတို့တိသူတို့တတိညီမအသွေးမိရပါလေဒါသူတို့အစိတ်ထဲမှာခဏလေးညီမအကြောင်းမကောင်းပြောဖြစ်ကောင်းတာပြောရင်သူတို့အသွေးထဲမှာညီမရောက်သွားတယ်သူ့ပြမလို့ပြောချင်ပါဟုတ်ဟုတ်ကျွန်တော်တို့ဘလို့ဒီနေ့မှမတုတ်ပြအောင်မတုတ်ပြအောင်ဆိုတော့ဟောတုတ်ပြန်တော့လေဟောသူကိုညီမမကောင်းတယ်ပြောသူစိတ်ချမ်းသာတယ်ဆိုစိတ်ချမ်းသာကုသိုလ်ရလို့အမှားတယ်တုတ်ပြန်တော့ကိုပင်မန်းနေပြီဘာလို့ပတ်လိုက်ဆုံးစံမအောင်ညီမကြောင့်မကောင်းမပြောတဲ့ဟာဒီလိုဒီလိုဒီလိုအေးရှိအေးရှိအေးရှိပြောနေပြောပါစီပေါ့ဟာလိုက်ပြောပါစီဟုတ်အဲ့ခါလာနေတော့ဟောဘလိုမျိုးဟောဘလိုနေစိတ်သက်နေပြိုလဲခဲ့တဲ့ချိန်တော့ရှိလားမပြိုလဲဘူးညီမကဘာလို့ဆိုလိုက်ပြောရလေအေးဟက်ခံရတဲ့ကအင်ရသူတွေကပတ်စံပင်ပြီးသွားမှမလားပြောညီမအစိုးဆုံးတွေ့တာပြီးသားပေါ်မယ်အင်ရသူတွေပြောပြီးသားဒါပေမဲ့အင်ရလူရတော့အာဗျရေဗျရေရှက်စရာရောနေမှာရှက်နေတယ်ဟုတ်ရှက်ပါညောအဲ့တော့ဖြစ်တော့23 24ရှက်ရှက်တော့ဘာလို့ကောင်းတာပေါ့လားလူကိုရအောင်လို့တကိစ္စဒါပေမဲ့လေကျွန်တော်ကလူပြိုပဲလေရီးစားရီးစားသူများအိမ်တော်ကြီးနဲ့လည်းမဟုတ်ဘူးပေါ့နော်လူပြိုပေါ့ပြောညီမအေးအေးစေးပဲဆိုတာဩဒါ
กันจุยปูจุยกันจุยป่าแล้วตู้ผมสอนยามาเลยไอ้ฮักกะบดูเลยสอนยามาไม่ตีอือพี่ยามาตู้เลยประสันเลยตู้ไปงาติงเนี่ยไปอ่ะเรามาลุบเลยสอดาอะไตบัวยามาตู้ลุบขึ้นแต่คู่ชื่อโชชื่อได้มั้ยดาบลายขันลายแล้วยามาก็เลยโหโกปูจุยกันจุยแล้วมันจะพยายามเนี่ยอะไตขันนี่มาลายเอาออกไปโอเคว่ะไอ้เนาะ0อ่ะดาจามาเลโอ้โหเซ็ตควาไปได้ดีอ้าวไม่ไปหรอกว่ะป้าไม่ไปหรอกกูเนี่ยไปจ๋าเลยไม่รู้ตุ๊ปုံซันอ่ะเลยตูไปจ๋าเลยไม่รู้ตุ๊ปะตะตูขับมามาไปป่ะเนาะเปียวๆๆซะโน่เหี่ยวปုံซันงาจ๋าเราขนาดเปียวโหลယောက်จ๋าเลโหลเว้ยယောက်จ๋าเลโหลเว้ยสระขาจ๋าเราด่าอยู่แล้วตึกพี่แล้วยูมันพั่วหนีมาไม่หอบกูนอกตะคู่อ่ะจ๋าเราตะแกรงก็บอกไอ้กูฤสกาวายเนี่ยโหเมนลิโหนัดแท้ป้องเนี่ยตู200ตองชื่ออ่ะตูรู้วายเนี่ยယောက်จ๋าเลเปียวล่ะเราไม่ทันเยอูเนาะกูเลยเปียวสกาเลยไอ้ယောက်จ๋าเราทันเยอูถ่าว่ะไอ้สุยป่ะเนาะกูเนี่ยကိုတော့ကတော့ဒါကတော့အဲ့ပေါ့မာကတော့တူတူဘာမှတွက်လိုက်အဲ့ဒီနဲ့ပတ်သက်ပြီး1နဲ့နံပါတ်တော့မရှိပါဘူး။ဟုတ်။အဲ့ရှေ့ဆက်ရမယ့်ဟာပဲလေဇင်းတို့ကအမြဲတွေးဖြစ်တယ်ဖြစ်ခဲ့ပြီးသားဟာကြီးလေဆိုမတွေးဘူးပေါ့နော်ဖြစ်ခဲ့ပြီးသားဟာပြောဆိုရည်စားဟောင်းအကြောင်းမရှိဘူး။ဟုတ်။ဟာကိုမနေပါလဲပြရတယ်။ကိုရည်ပြီးဆုံးယုံကြည်ရဆုံးဒီရဲ့ဒီသစ္စာဖောက်နောက်ဆုံးတော့ဒါနဲ့ပြောရမျိုးခံပူးကြလာတယ်။အာခံပူးပါဘောခဏခဏတော့နောက်ကျတော့ဒါရည်ဒါရည်။အဲ့ဒါကိုဘလို့တုတ်ပြန်လဲတဲ့သူ။အမရင်ဖြစ်။အာโทรมาไม่ติดไหลเลยอ่ะซื้อก็แล้วเอาไปโทรมาเลยว่ะผมก็เลยโทรมาว่ากูไม่ติดไหลกูไม่ติดไหลတော့ဘယ်လိုဖြစ်လဲဆိုတော့မติดไหลတော့လေกูอ่ะဟိုဟိုเอ๊ะไม่ติดไหลกูโทรมาเลยโทรมาไม่ติดไหลกูไม่ติดไหลกูตรุจ้าเนี่ยแหละกูอ่ะโหลจิ๊บๆมาสิทธิ์ขันษาแจ่ဖြစ်ပြီး1 day งูจ้วยอ่ะดาดิโหลไม่ရှိอูอะไรเงี้ยเนาะอบาติเนี่ยมาอ๋อ friends เนี่ยมาอ๋อใช่ล่ะว่าตะหยอกก็มาเนี่ยโหกวยมาไม่ก้าวပြောเนี่ยเลยပြောเลยဆိုရှင်ไอ้หนูไม่ป้องတော့อะหลอกไม่ရှိတယ်ไอ้လိုမျိုးကို့အရင်နှီးဆုံးသူอ่ะကို့အဲ့လိုမျိုးလှုပ်သွားတာတော့မရှိဘူးလှုပ်လည်းလှုပ်နေမှာပေါ့နော်ဥမာကို့เนี่ยအရန်ခင်တယ်လို့လှုပ်လှုပ်ပြီးတော့ကို့အเจ้าနေနှိုက်နှိုက်ပြီးတော့ချားအပြင်มาจ้าတော့တော်မဟုတ်တာတွေလည်းပြောไอ้ไอ้လိုတွေလည်းจ้าဘူးပါတယ်จ้าဘူးမယ်ဒီနေ့ထိဇင်းတို့ရီးပြနှုတ်ဆက်နေရပဲဘာဖြစ်စိတ်လည်းမစိုးဘူးလीပဲသူစိတ်ထဲမှာဇင်းကိုတစ်ခုခုသူမကျင်တော့သူလှုပ်ညာပေါ့နော်ဒါကြီးကိုလည်းဇင်းကตွားဖက်နေဘာဖြစ်လို့ငါ့အဲ့လိုမျိုးလှုပ်နေရပဲตั้วပြီးတော့ပင်မန်းခံပြီးဇင်းကမေးမနေဘူးဆိုတော့သူတို့ထိုးတာမထိုးတာလဲဇင်းစိတ်ဝင်စားအောင်ဇင်းဘွားအစဉ်ပြေနေဇင်းလူတိုင်းဘောစိတ်ကောင်းထားနေတဲ့ကိစ္စပြီးွားပြီပေါ့နော်သူတို့เนี่ยဖက်ပြိုင်ပြီးတော့နောက်ကြောထိုးရဲဆိုတာမကောင်းလို့ထိုးတာเนาะမကောင်းတဲ့သူကြီးเนี่ยဇင်းကไล่ပြီးသူတို့เนี่ยအဲ့လိုမျိုးဖြစ်နေမှာဆိုဇင်းလဲနေထိုင်နေအဲ့မကောင်းတဲ့စိတ်တွေဝင်သွားတော့မှာဆိုတော့အဲ့အတွက်အချိန်တော့မပေးဘူးဇင်းကလို့ထိုးွားမသိလာဘူးတိုင်းအဲ့ကမေးရောကြောက်ဘူးလားပေါ့အာညီမညီတော့ပဲတကယ်ချင်းနေခံရများရပေါ့နော်ညီမအချိန်မှကြတော့ဘယ်လဲဆိုတော့ဘယ်ယောက်ျားလေးကိုမှယုံကြည်ရတစ်လုံးငါ့ကိုချစ်ပါမယ်ဆိုတွဲကြရမို့သူတို့လည်းကြောင်းလဲမှာကိုယ်စိတ်တော့ပြောင်းလဲသူတို့လည်းပြောင်းလဲမှာဆိုတော့တည်တယ်တော့မခံတကယ်ချင်းညီမတော့ကိုရမ်းကောင်းတဲ့သူကြီးကကိုနောက်ကမှကိုမကောင်းကြောင်းပြောရတယ်သူတို့ကပဲသူတို့ယုံလို့ပြောတဲ့ဟာကြီးပြောပြန်ပြီးသူများကိုဖောက်တယ်ချာရရှင်ဘယ်ကကြရောတခါပဲခံတယ်တခါပဲသူတို့ပြောရင်ဟာဟို evidence ပေါ့နော်စုံစုံနေနဲ့တကယ်သိရဲ့သူပြောရတယ်မှန်တယ်ဆိုရင်လူနဲ့ညီမတော့မပေါင်းတော့တော့ခင်းခဲ့ရတဲ့ vitamin နဲ့လည်းငါမပြောင်းလဲငါ့ကိုလည်းလာမပေါင်းလဲငါလည်းနေမတခါပဲခံတယ်အဲ့လိုမျိုးပေါ့နော်သူတို့ကလည်းတော့ပြန်လာရှိတာမတော့ပြန်လာသူတို့ကုသနေသူ့ဘုတ်သွားလိမ့်မယ်ဒီကညီမကတော့ဟိုညီမနောက်တစ်ခုရှိရဲ့အကျင့်ရဘူးလဲဆိုတော့ဟိုမျက်နှာ two face မဟုတ်ဥမာကွာဟိုညီမလူတယောက်ကိုသူ့အတင်းပြောတာဟာဒီတယောက်ကဘာဖြစ်နေ냐ဖြစ်တယ်ဆိုအဲ့ဒီတယောက်ကညီမဘာလို့ဒီမဲဆိုဒီတယောက်အတင်းနဲ့ပြောရင်နောက်ဟိုမှာလည်းနောက်ွယ်ကြတာပေါင်းနေရမျိုးဟာသဲချစ်တယ်အဲ့လိုမလုပ်တော့ဘူးနော်ဟိုညီမအဲ့လိုငနေတော့အဲ့လိုရှိရပါတော့အဲ့လိုသူနဲ့ကိုနဲ့မခေါ်တော့ဘူးမလားဒါမဲ့သူညီမကယုံကြည်မှုပြောရဲ့ဟာမှန်တယ်မြတ်ညီမဘယ်တော့မှမပြောဘူးအဲ့လိုမျိုးအဲ့စိတ်တော့ရှိရပါတော့ညီမအာသူကိစ္စသူ့ဘာသူသွားလိမ့်မယ်ဘာလို့ဆိုသူနဲ့ကိုလိုက်ရှင်ပြီးတော့ revenge ဆိုင်တော့ကိုပင်ပန်းတာပါဟုတ်တယ်ဟုတ်ကဲ့ပါအခုတော့ဝိစုစစ်တဲ့ဝိစုတူဘာလို့ဖွဲ့ချပြီးပေါက်တက်ပြီလားအဲ့အာကိုပေါင်းခွဲချဖို့ကအရန်ခက်လူရဲ့ဟန်ဆောင်ချို့ရဲ့အရန်ပြီးညီမပြောညီမအာကြောက်ဒါတော့ကြာကြာပေါင်းအောင်တိမှာပါနော်အဲ့လိုမျိုးဒါမဲ့သိစိတ်မမှန်ဘူးလို့ထင်နေသူတော့စိတ်အနားမထားဘူးဘာလို့ဆိုတော့အဲ့ဒါကိုမွေပွေးပိုက်ပိုက်တာနဲ့တူတူပဲပေါ့နော်အဲ့အနေရရှိတယ်အနေရရှိတယ်အဲ့ဟာကျတော့ဇင်ကအဲ့လိုမျိုးတာယာယုံလေးနဲ့တော့မပေါင်းတချို့ကျတော့တငယ်ချင်းပေါင်းတယ်ဆိုတာယာဥမာဒီတငယ်ချင်းနဲ့ပေါင်းအောင်မသွားမယ်လားဒီတငယ်ချင်းနဲ့ပေါင်းတယ်မကောင်းမှန်းတင်နဲ့ပေါင်းတယ်အဲ့လိုမျိုးတော့ဇင်ကမဟုတ်မကောင်းမှန်းတင်ချက်ချင်းဘလို့ပြတာမင်းမျက်စစ်စေးမရှိဘူးအဲ့လိုမျိုးတော့ဇင်ကအားလည်းမနာတော့ကိုယ့်ဘောမကောင်းထင်လို့ချက်ချင်းဘလော့လိုက်တာနောက်နေ့ဖုန်းဆက်လဲအဲ့လိုဘီဇီတော့မှနှိပ်လိုက်တာဇင်ကအဲ့လိုမင်းကလေးချင်းချင်းနဲ့အားမနာတော့မကောင်းဘူးဆိုရင်ပေါ့နော်ကောင်းတယ်ဆိုတော့ကိုကွန်ညာရှေ့အဆုံးကူညီပေးလိုက်တယ်ယောက်ျားကလည်းနန်းဆန်ဘောရကအကန့်အောင်ပြည့်ရဲ့ဇင်ကဟုတ်